ဒီနေ့ကတော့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 
ညီမနိုင်ငံမှာရှိတဲ့မြေတွေကိုညီမပြည်သူတွေပိုင်တဲ့အတွက်ပြည်သူတွေရဲ့စံတမပါပဲလုံးဝမပြောင်းရွှေ့နိုင်ဘူးလို့ဟန်တာရီရင်ရောင်းဝယ်ရေးစခန်းမပြောင်းရွှေ့ရေးကော်မတီဥက္ကဋ္ဌဦးမင်းကိုမြင့်ကပြောပါတယ်ညီမနိုင်ငံမြေပေါ်မှာရှိတဲ့နေရာတွေအကုန်လုံးကညီမပြည်သူပြည်သားများပိုင်ဆိုင်ပါတယ်ဒီလိုပဲကျွန်တော်တို့ဟန်တာဝီကာဘွယ်လာတဲ့ဝင်းထဲမှာရှိကြတယ်ကျွန်တော်တို့ညီကိုတ
ဟန်တာရီရင်ရနာစခန်းကိုအစင်းမြစ်စခန်းဖြစ်တိဆောက်ပြီးလက်ရှိနေထိုင်နေတဲ့သူတွေကိုတင့်တော်ရဲဇင်းနှုံနဲ့ပြန်ရောင်းချမယ်လို့ရန်ကုန်မြို့တော်ဝန်ကိုစားအတွင်ရေးမှူးဦးကျော်စိုးကပြီးခဲ့တဲ့နှစ်မေလ27ရက်နေ့ကရန်ကုန်မြို့တော်ခမ်းမမှာကျင်းပခဲ့တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။ဒါပေမဲ့နောက်ပိုင်းမှာတော့ဟန်တာရီရင်ရနာစခန်းကိုဖေဖော်ဝါရီလ20ရက်နေ့အပြ
Kapwezari, Zedari, Kase the Marine, Turoya Mita Suwin Apawe, Susuban Louis, Tongdao Chola, Miko, Temu and Jump Juni Jayare, Eddie Hanta Rikawingani, Alumione Mashide, Tirimen Glazego, Downshe Kainaha, Beloma, Simipi Nine, DC Zingo, Sanchin Sanda Pia Rapidello, Sanda Pia do Rilap Yovare, Tignes Sanda Pia Boya, Don't Jamie up Chippy. Tongso Chedwegu, Anapa in Nupega, Laliosan Yepela Reti, Sandapia Weregu, Celestine Dormelu, Sandapia Duriga, Yova Rekamia.